မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါဇွန်လ5ရက်မနက်10:00လောက်ကမကွေးတိုင်းရေစကြုံမြို့အမှတ်10ရပ်ကွက်ဒုက္ခဝတီအထက်တန်းကျောင်းရှိမှာလုံခြုံရေးယူနေတဲ့တက်ကောင်စီတပ်ဖွဲ့ဝင်တွေတိုက်ခတ်ခံရပြီးတက်ကောင်စီတပ်ဖွဲ့ဝင်တွေသေဆုံးခဲ့တယ်လို့မြင်းကြံ Black Tiger MPD တပ်ဖွဲ့စီကသိရပါဗျ။ကျောင်းရှိမှာလုံခြုံရေးယူနေတဲ့စစ်ကောင်စီတပ်သား3ယောက်ကိုပစ်ခတ်ခဲ့တာဖြစ်ပြီးပစ်ခတ်မှုတွင်စစ်ကောင်စီတပ်ဖွဲ့ဝင်2ယောက်နဲ့ယူဆော့တီ1ယောက်နေရာမှာရင်တည်ဆုံးပြီးတယောက်ကထွက်ပြေးလွတ်မြောက်သွားတယ်လို့ဆိုပါရယ်။အဲ့ဒီနေရာမှာကင်းဆောင်တာအင်အား20လောက်ရှိတယ်။ကျွန်တော်တို့သွားပစ်တဲ့အချိန်မှာကျောင်းရှိမှာဆောင်းတဲ့3ယောက်ပဲရှိတယ်။ဒီမစ်ရှင်ကတနက်ရဖို့အတွက်သွားပစ်တာသူတို့ဘက်ကတယောက်ကထွက်ပြေးပြီးထောက်ပစ်ပြီးတော့ကျွန်တော်တို့ဘက်ကတနက်ချမ်းဖြစ်သွားတာကြောင့်လက်နက်ကောက်လို့မရခဲ့ဘူးလို့မြင်းချံ Black Tiger MPD တပ်ဖွဲ့ဗိုလ်မိုက်ခဲကပြောပါရယ်။ပစ်ခတ်မှုဖြစ်ပြီးနောက်အထက်ကတဲ့ကျောင်းကိုပိတ်လိုက်ပြီးအမှတ်10ရပ်ကွက်ကပြည်သူတို့ချို့လဲစစ်ဆေးရိုက်နှက်တာတွေရှိရလို့မြင်းချံ Black Tiger MPDC ကနေသိရပါရခင်ဗျာလက်ရှိ2024ခုနှစ်မိုးစဘာစိုက်ပျိုးရသည်မှာရခိုင်ကလေယာလောက်ကန်သူအများစုဟာမိမိလေယာတွေမှာပြီးခဲ့တဲ့နှစ်ကဤတူဓာတ်မြေဩဇာအသုံးမပြုနိုင်ကြဘူးလို့ရခိုင်လေသမားတွေကပြောပါရယ်မြေဩဇာတွေဟာဈေးအလွန်မြင့်နေပြီးတိတ်ကိုကြက်ရှစ်သိန်းအထိဈေးတက်နေတာကြောင့်အသုံးမပြုနိုင်ကြတော့ဘူးလို့တောင်သူတွေကပြောပါရယ်ဓာတ်မြေဩဇာမဝယ်နိုင်တော့ပေမဲ့လဲမလုပ်ပဲလဲနေလို့မရတာကြောင့်စဘာဆိုင်ပြရမှာအထွက်နှုံးမကောင်းတော့ဘူးလို့မဟောင်မျိုးကလေယာလုတ်ကင်သူတူကပြောပါရယ်တချို့လေယာလုတ်ကင်သူတွေကတော့ဓာတ်မြေဩဇာအသုံးမပြုနိုင်တဲ့အတွက်စားထိုးအနေနဲ့ဒေသမှာရှိတဲ့မြေဩဇာအဖြစ်သုံးလို့ရတဲ့အရာတွေကိုအသုံးပြုနေကြတာမျိုးရှိတယ်လို့တောက်တော်မျိုးနယ်ကလေသမားတူကပြောဆိုပါရယ်မြေဩဇာအစားထိုးပဲဖက်တွေနဲ့စံမုံတွေကိုကျဲချပြီးထွန်ရက်ဆိုင်ပြကြတယ်လို့တောက်တော်မျိုးနယ်လေသမားကပြောပါရယ်ရခိုင်မှာအခုနှစ်လေယာလုတ်ကင်သူတွေဟာဓာတ်မြေဩဇာဈေးအပြင်တခြားသွင်းအားစုအားလုံးမှလည်းဈေးအဆမတန်မြင့်တက်နေတာကြောင့်လေယာကရှော့ချလုတ်ကင်သူတွေများပြားခဲ့ပါတယ်။ဒါ့အပြင်တိုက်ပွဲနဲ့ဒေသမတည်ငြိမ်မှုအခြေအနေတွေကြောင့်လည်းမြို့နယ်အချို့မှာလေယာမလုတ်ကင်နိုင်တာတွေရှိနေတာကြောင့်ခုနှစ်မိုးစဘာစိုက်ပျိုးရသည်မှာရခိုင်ကစိုက်ပျိုးဧကတွေဟာတိတာစွာရောကြမှုရှိနေတယ်လို့တောင်သူတွေကပြောပါတယ်ခင်ဗျာ။ရန်ကုန်တိုင်းတာကေတာမြို့နယ်မှာ1ပြတ် 1 shot လူနာတွေ့ရှိမှုများလာတာကြောင့်လမ်းဘေးဆိုင်တွေပိတ်ထားဖို့လိုက်လံဆောင်နေပြီးသာသုံးရည်တွေမှာကလိုရင်းခတ်ထားကြဖို့လူမှုကွန်ရက်အသင်းကတိုက်တွန်းနေပါဗျ။ရန်ကုန်တိုင်းတာကေတာမြို့နယ်မှာ1ပြတ် 1 shot လူနာတွေ့ရှိမှုများလာတာကြောင့်ရက်ကွက်တွေအတွင်းကအတုပ်ဆိုင်တွေလမ်းဘေးဆိုင်တွေကိုတစ်ဖက်တိတိပိတ်ထားဖို့လော့စပီကာတွေနဲ့လိုက်လံဆော့အော်ရာတွေရှိတယ်လို့တာကေတာမြို့နယ်နေထိုင်သူတွေကပြောပါဗျ။ညညကတော့ရက်ကွက်ရောင်းနေပြီးတော့လိုက်တီနဲ့လှည့်ပြီးတော့អော်တဲ့ဝါရောဂါဖြစ်နေလို့ဆိုင်တွေပိတ်ရမယ်ဆိုပြီးတော့အခုတော့လမ်းထဲကအတုံးဆိုင်နေလည်းပိတ်ထားတယ်၊မွေးငါဆိုင်နေလည်းပိတ်ထားတယ်။အ ਨੇ ဆုံးတပတ်ပိတ်ရမယ်ဆိုပြီးတော့သူတို့ကတော့ပေါ်လာတာပဲ။ဖေးဆုံးမှာတော့လူသေးတယ်ဆိုပြီးတော့တွေ့ရတယ်။လူသေးတယ်ဆိုတဲ့အကြောင်းနေရာတော့ထေချာတော့မသိရသေးဘူး။ပမာတည်တယ်ပါလဲတော့မသိရသေးဘူး။အဲထေချာတော့အဲ့မင်းညားကလာပြီးတော့ဟိုလောစီကိုင်းနဲ့ပေါ်လာတယ်။ရက်ကွက်တရားဆိုင်နေအကုန်လုံးကိုအခုတပတ်ပိတ်ခိုင်းတာလေ။ဆွန်လန်လာချာနေမှာတာကေတာမြို့နယ်ထူပါယုံရက်ကွက်တွင်ဝမ်ပြတ်ဝမ်ရှော့လူနာတုံးတွေ့ရှိတာကြောင့်စစ်ကူတမှုခံယူဖို့အရေးပေါ်စည်းကမ်းကိုပို့ဆောင်ထားတယ်လို့တာကေတာမြို့နယ်ကတင်ခါရဝီမုတ်တိလူမှုကွန်ရက်အသင်းကပြောပါလေ။အိုးတူကတော့တွေ့ပိုးတွေ့တယ်လို့ပြောတယ်ဒါပေမဲ့သူကလည်းဘူးကောင်းနေဘူးပေါ့နော်။ဝမ်ပြတ်ဝမ်ရှော့ဘူးကျွန်တော်ကကာကွယ်ရေးဆိုဘူးဟွာလိုက်လုပ်နေတယ်ဆိုတော့လေအဲ့တော့အခုလောလောဆယ်ကတော့ပိတ်ပြီးတော့ဟိုပြောလို့တော့မရဘူးတဲ့နော်။အဘွားအခုတောင်ပြည့်တဲ့၃လောက်ကိုတော့ကျွားတို့အရင်ကခင်လာတဲ့စေုံတွေတော့ပို့ထားတယ်ဆွန်လန်လာ6ရမနက်ပိုင်းမှာတာကေတာမြို့နယ်အတွင်းကရက်ကွက်တွေမှာတောက်3ရေတွေတန့်ရှင်းအောင်ကလိုရင်းဆေးရခတ်တာတွေလုပ်ဆောင်ခဲ့တယ်လို့လည်းတင်ခါရဝီမုတ်တိလူမှုကွန်ရက်အသင်းကပြောပါတယ်ရောဂါဆားဖြစ်ပွားပြီးနောက်ပိုင်းစစ်ကောင်စီလက်အောက်ခံပြည်ထောင်စုဝန်ကြီးဌာနကတာကေတာမြို့နယ်မှာပဲလုပ်တဲ့အရေးပေါ်အစည်းအဝေးကိုလူမှုကွန်ရက်အဖွဲ့အစည်းတည်တည်တက်ရောက်ခဲ့ကြပြီးတပ်သုံးရည်တွေမှာကလိုရင်းအမုံခတ်ဖို့ကျမဝင်နှန်းအားနေတာကြောင့်ရက်ကွက်အုပ်ချုပ်ရေးပိုင်းနဲ့လူမှုကွန်ရက်အသင်းတွေကကူညီပေးဖို့နဲ့တာကေတာမြို့နယ်အနော်မာနဲ့တစ်ထူပါယုံရက်ကွက်တို့မှာမဟေငါနဲ့လမ်းမေးဆိုင်တွေအယောင်ရထားဖို့လဲစစ်ကောင်စီပြည်ထောင်စုဌာနကပြောခဲ့တယ်လို့ဆိုပါရယ်ကလဝမ်ယောဂါဟာအချိန်မီမကုသနိုင်ရဲ့အသက်တည်ဆုံးတဲ့အထိဖြစ်နိုင်ပြီးအဓိကမတန်ရှင်းတဲ့ရေမတန်ရှင်းတဲ့အစားအစာကနေတစင်ကူးဆက်တာလို့စီဒီအန်ဆရာဝန်တယောက်ကပြောပါရယ်ကလာဝယောဂါကတော့တတိမထားမိရင်အချိန်မကူတာရင်တော့သက်ဆုံးရှုံးနိုင်တဲ့အထိဖြစ်နိုင်တယ်ပေါ့နော်။ချောက်စရာလည်းကောင်းနေပြီးတော့ဖြစ်တာလည်းမြန်နေပေါ့နော်။အဓိကတော့ကလေးတွေနဲ့လူကြီးတွေမှာပို့ပြီးတော့တတိထားရတာပေါ့။ဒီကလာဝယောဂါကကြတော့ရေမတန်ရှင်းတဲ့ရေမတန်ရှင်းတဲ့အစားအစာတွေကနေကူးတယ်ပေါ့နော်။ကူးတယ်နောက်တစ်ခုရှင်နာစာတွေပေါ့နော်။အဲ့လိုမျိုးတွေကနေကူးတယ်ရေကိုတိတ်ချာကျူချက်ပြီးတော့ပေါ့နော်။
အင်းနာတို့တော်ပြီးတော့အင်းနာဝင်မိတဲ့လက်သေးရမယ်စပြန်နဲ့တခြားသေးရမယ်တာကီရာမြို့နယ်ပြင်တော်ပေါ်မင်္ဂလာတောင်မြောက်ကလပ်ပါမြို့နယ်တို့မှာဝမ်ပြဝမ်လျှော်ယောဂခန်းစားသူတချို့ရှိနေရလို့လူမှုကွန်ရက်အသင်းတွေစီကသိရပါတယ်ဝမ်ပြဝမ်လျှော်ယောဂစဖြစ်ပွားတာကီရာမြို့နယ်မှာဒီယောဂကြောင့်မှာတည်ဆုံးသူတချို့ရှိနေရလို့သတင်းတွေထွက်ပေါ်နေပြီမဲ့ DPP အနေနဲ့တိကျအထိမပြနိုင်သေးပါဘူးခင်ဗျာကျွန်တော်ဇွဲသစ်ပါမွန်ပြည်နယ်တထောင်မြို့နယ်ကြာပန်းရွှေတန်လင်းတိုးဂိတ်မှာ ဇွန်လ6ရက်မနက်9:00ခွဲအချိန်လောက်ကရင်စစ်ပိတ်ဆို့စစ်ဆင်နေစဉ်အမျိုးသားတစ်ယောက်လက်နက်ခဲရန်တဲ့အတူဖမ်းဆီးရမိခဲ့တယ်လို့စစ်ကောင်စီတပ်ဖွဲ့နဲ့နေဆက်သူတွေစီကနေသိရပါဗျ။အဲ့ဒီအမျိုးသားဟာဖမ်းအမျိုးဘက်ကနေတထုံမျိုးဘက်ကိုကွန်တာဖစ်ကားနဲ့မောင်းနှင်လာတဲ့တိုက်ထုံကအသက် 56နှစ်အရွယ်ကိုအောင်ကျော်မိုးနဲ့အတူတူရကီနိုင်ငံထုတ်ဂလော့အမျိုးအစားပစ္စတိုတလက်ကြီးစဲတောင်းအမေရိကန်နိုင်ငံထုတ်ပိုလစ်ချော့ဂန်မော်ရယ်တန် ကိုလုံးကြီးအမျိုးအစားတလက်၎င်းကြီးစဲတောင်းတို့ကိုတင်စီရမိခဲ့တယ်လို့စစ်ကောင်စီတပ်ဖွဲ့နဲ့နေဆက်သူကပြောပါရယ်တိုက်ထုံမျိုးမှာလည်းဇွန်လ4ရက်နေ့ကကိုမြတ်သူဆိုသူကို PDF တပ်ဖွဲ့ဝင်ဆိုပြီးနေငုံအင်အားအလုံးရင်းနဲ့ဝင်ရောက်စီးနင်းဖမ်းဆီးခဲ့တယ်လို့တိုက်ထုံမျိုးကနေစီကနေသိရပါရယ်ဖမ်းဆီးခံရပြီးတဲ့နောက်မိသားစုတွေနဲ့အခုချိန်ထိအဆက်အသွယ်များသေးဘူးလို့နေဆက်သူတွေစီကနေသိရပါရယ်ခင်ဗျာ DPP ရုံးမြင့်တန်ကြားနောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါခင်ဗျာ